အခုကအမုံရိုက်ပြီးွားပြီရိုက်ပြီးွားလို့ဆရာနဲ့ဘလောက်ပဲဟိုဟိုရင်းနှီးတယ်ဟိုဆရာတပည့်ဖြစ်တယ်ဖြစ်တယ်တကယ်တမ်းတင်တဲ့အခါကျရင်လေကြောက်တယ်ဆရာ့ဘောနော်ကြောက်တရားကြတော့အဲ့လိုမျိုးဥမာဘာကောင်းနေမကောင်းဆိုတော့ကောင်းနေဟာမပြောဘူးဘာလုံးနေတယ်ဘာဖြစ်ချက်ရှိတယ်အဲ့လိုမျိုးလေးထုတ်ပြောတတ်တဲ့သူအရင်ဆုံးမနော်ကိုယ့်ရဲ့လိုအပ်နေတဲ့ဟာကိုအရင်ပြောတတ်လဲသူဆိုဆိုင်ဆိုင်အဲ့နေရာတော့မတိတိနေတော့သူ့စီကိုရောက်လာပြီးသူကထူးမင်းကိုအတင်းပြန်ခေါ်သွားတာနည်းကိုသာပေါ့နော်ပလဲတီနေရလေးကနေအပြင်မှာသာရှိမယ်ဆိုရင်လေအဲ့ဒီချစ်ချင်းကိုဘယ်လိုခေါ်မလဲမလိုချင်ဘူးကွာထားလိုက်တော့နော်ဆေရှုကိုကိုတီကိုအဲ့လိုချွေးမသိမ့်နဲ့ကိုစီမှာစိတ်မရှိတဲ့လူတယောက်ရဲ့ချစ်ချင်းကိုတမတစ်ချိန်လုံးဟိုနာကျင်ပြီးတော့ပေါ့နော်ဟိုညှော်နေရတဲ့စိတ်ကြီးရပါတော့เนาะ main clay အတွက်ဒါအရန်ပုံမှာဘယ်ကောင်းလဲနာကျင်ရတဲ့အခိုက်အတန့်မှာဟုတ်ကဲ့အမတ်တရားတွေရရှိပါတယ်အဲဆရာပေါ့เนาะကိုဝိုင်ကိုဝိုင်ဆိုရင်ညီမတို့ဒါပထမဆုံးနေအဲ့လို့ဆိုဆရာเนี่ยဘလောက်ပဲအခုကအမုံရိုက်ပြီးွားပြီရိုက်ပြီးွားလို့ဆရာเนี่ยဘလောက်ပဲဟိုဟိုရင်းနှီးတယ်ဟိုဆရာတပည့်ဖြစ်တယ်ဖြစ်တယ်တကယ်တမ်းတင်တဲ့အခါကျရင်လीကြောက်တယ်ဆရာပေါ့เนาะကြောက်တယ်ဘာလို့ဆိုအော်ဆရာကကြတော့မတူဘူးဟိုညီမတို့ဘယ်လိုခေါ်မလဲဆရာကကြတော့အဲ့လိုမျိုးဥမာဘာကောင်းနေမကောင်းဆိုတော့ကောင်းနေဟာမပြောဘူးဘာလုံးနေတယ်ဘာဖြစ်ချက်ရှိတယ်အဲ့လိုမျိုးလေးထုတ်ပြောတတ်တဲ့သူအရင်ဆုံးမနော်ကိုယ့်ရဲ့လိုအပ်နေတဲ့ဟာကိုအရင်ပြောတတ်လဲသူဆိုဟာငါဘလောက်ပဲရိုက်ခဲ့ပြီးပြီးရိုက်ပြီးသွားပြီးတမအဲ့လိုဖြစ်တယ်ဆိုရင်တော့မှပဲငါဘာလိုအပ်နေသေးရလဲဆရာကဘာလို့ဘာပြောမလဲအဲ့လိုမျိုးလေးပေါ့နော်ဆိုရင်နာလေးတော့ရှိပါတယ်အဲနောက်ပြီးတော့အခါကျရင်ဥညီတို့အဲဥဇော်တို့ပြောကိုအောရတအဲတို့ဆိုလဲအဲ့လိုပဲပေါ့နော်ကိုဘလောက်ပဲဆရာရင်းနဲ့ပေါ့နော်ရိုက်ခဲ့ပြီးတည်ဖြစ်စေတကယ်ပေါ့နော်အလိုကိုတင်းနှဲအနေနဲ့ပြန်တက်ခါရဲចောင်းသူပြန်လို့ရပြန်လို့ရတဲ့အခါမျိုးကတော့ဟုတ်လို့ဖြစ်ပြီးဟိုးငငယ်တော့ကိုစတိတ်ចောင်းကိုရောက်သွားတယ်လို့ပါပဲအဲဆရာနဲ့ចောင်းသားအလိုစာမေးတဲ့အခါစာမေးရမှာကြောက်တာတို့အဲ့လိုမျိုးလေးတော့ဟုတ်ကြောက်ပါတယ်ဟုတ်ကဲ့ပေါ့နော်ညီမဒီတီလေးကိုပေါ့နော်တကယ်တမ်းကျတော့အော်မမှန်ရေဘာလို့လဲဆိုတော့ကိုယ့်ရဲ့ပလဲတီဆိုတဲ့ character လေးอ่ะကွာဟိုအမြင်ကအဲ့လိုမျိုးနှစ်မျိုးရှိတယ်လေညီမရှိ interview မှာလည်းပြောခဲ့တယ်ဘာလို့ဆိုတော့ဟိုတီစားရဲ့သမီးဆိုရဲ့အတွက်ကြောင့်မို့လို့သူ့သမီးတိုက်လာမာလားဆိုတဲ့ပုံရိပ်ပေါ့နော်အဲ့လိုမျိုးလေးကိုယ်မုံွားမှာကြောက်တာရဲ့နောက်တစ်ခုကကြတော့အော် तू อ่ะအဖြူရယ်လေးပါလားတကားလုံးကွာဇက်သိန်းဒါဆိုအခုဆိုရောက်တော့မယ်ပေါ့နော်အဲ့လိုမျိုးဆိုတော့တကယ်တမ်းကြည့်ပြီးသွားတဲ့ခါကျရင်အော်သူကတတ်တတ်ကလေးဖြစ်နေပါလားအဲ့လိုမျိုးလေးပေါ့နော်အမြင်လေးကအဲ့လိုပြောင်းသားမယ်လို့တော့ကိုကိုကတော့ဟိုဘယ်လိုကောင်းလဲနည်းနည်းလေးတော့မှန်းကြည့်တာပေါ့နော်ဒါပေမဲ့တကယ်တမ်းကျတော့ချစ်ပေးတယ်သူအများကြီးကွာဘယ်လိုကောင်းလဲပလဲတီလေးကတမအရန်တို့ကြည့်တနာလိုက်တာခံစားရလိုက်တာသူကအဖြူတဲ့တတ်တတ်ကလေးပဲတမသူ့မေးကြောင်းတာလေအဲ့လိုမျိုးလေးဆိုချစ်ပေးတယ်ပြီးတော့အဲ့လိုတရုတ်ဆောင်တစ်တယောက်ပဲမယ်ပေါ့နော်ကိုရဲ့ဒီတရုတ်ဆောင်နဲ့ဒီဘယ်လိုကောင်းလဲအားပေးကြတယ်ပေါ့နော်အဲ့ဆိုကိုမမျော်လင့်မဲနဲ့ဒီလိုမျိုးလေးတွေတွေ့ရတဲ့အခါညီမကြိုးစားရကြိုးနှက်ပါတယ်လို့တော့ဟုတ်ထင်ပါတယ်ဟုတ်ကိုကိုဖုန်းပိတ်ထားလို့စိတ်ပူလို့အခြားတယောက်နဲ့တော့တွေ့နေတယ်ထင်လို့ဟုတ်ကဲ့အဲကိုဝိုင်းကတော့အစိုးရတော့ပြောတာပြီးသားတမိရဲ့ character ကသူ့ပဲချစ်ရမယ်အဲ့ဆိုမနက်ကနေမိုးချုပ်သူ့ပဲချစ်သူ့ပဲအာယုံဆိုင်အဲ့လို့ဆိုကိုကဒီစင်းမော်ရောက်တဲ့ခါဆိုညီမကဘာအိုက်တုံးကဘာခက်ခဲလေးရှိွားလဲဆိုညီမရဲ့ family မှာကအရန်ဝမ်းနေဖို့ကောင်းတဲ့တစ်ဖက်မှာဒါပေမဲ့ကိုကဒီစင်းမော်ရောက်တဲ့ခါကျရင်အရန်ချစ်ပြမှာအဲ့ဆိုတကယ် reality နဲ့ဒီမှာကျတော့ကွဲကွာနေတယ်ပေါ့နော်အဲ့လိုမျိုးလေးဆိုဟိုကိုမူကတော့ပေါ့နော်ပို့ပြီးတော့ထဲရတယ်နောက်ပြီးတဲ့အခါကျရင်စင်းမော်ရောက်တဲ့ခါကျရင်လည်းမရိုက်ခင်နဲ့ကအဲ့မောင်နှမနှစ်ယောက်လည်းတမစကားတွေပြောတမယင်းနီအဲ့လိုမျိုးလေးတော့နေခဲ့ရတယ်နောက်ပြီးတဲ့အခါကျ production မှာလည်းတိတ်တိတ်ချာချာလေးညီမတို့ညှိထားတယ်ကိုဝိုင်းကလည်းဘာရီဘာရီလိုအပ်တာညီမတို့အများကြီးထိတ်မိစိတ်မရတယ်အဲ့အတွက်ကြောင့်မို့လို့တကယ်ရိုက်တဲ့အခါမှာအခက်ခဲတော့မရှိခဲ့ပါဘူးဟုတ်ပြိတက်တယောက်နေနေပေါ့နော်အဲ့လိုပြန်ကြည့်မယ်ဆိုရင်ပလဲတီလေးကဘယ်လိုခေါ်မလဲတနာဖို့ကောင်းတယ်ဘာလို့ဆိုသူမှဘာဆိုဘာမှမသိဘူးတကယ်ကြည့်ပြီးသွားတဲ့အခါကျရင်ကောအဲတိသွားမှာပါဘာလို့ဆိုသူကဘာမှမသိဘူး तू သိတာကြတော့ तू ဒီကောင်လေးတယောက်ကိုငငယ်တဲ့ကနေသူ့မှာဆွဲလန်းနေချစ်တယ်အဲ့ဆိုသူ့ရဲ့အဖြူရဲ့တသက်လေးကဒါပဲရှိတယ်ဟိုအဲ့အဖြူရဲ့မမအပြင်မှာအယောင်နေစိုးတယ်အဲ့ဒါတွေပါ तू နားမလဲဘူးအဲ့ဆိုတော့ဒါပေမဲ့လေ तू ကဒီကောင်လေးကိုချစ်တယ်ကွာဒါပေမဲ့ဟိုဇက်သိန်းနဲ့အထိသူ့မှာချစ်ချင်းကိုရလားဆိုတော့လေ
ပြပြဝမရခဲ့ဘူး။အဲ့ဆိုဟိုဘယ်လိုခေါ်မလဲ။တကယ်မင်းကလေးကိုသားပေါ့နော်။ပလဲတီနေရလေးကနေအပြင်မှာသာရှိမယ်ဆိုရင်လေအဲ့ဒီချစ်ချင်းကိုဘယ်လိုခေါ်မလဲ။မလိုချင်ဘူးကွာ။ဘာလို့လဲဆိုတော့ဟိုချစ်ပြီဆိုမှတော့တတ်မှာဟိုလူတယောက်ကိုစိတ်ချမ်းသာအောင်ထားရမှာလေအဓိကဟုတ်တယ်မလား။သူကသူကိုချစ်တဲ့တစ္ဆာရှိတာတွေကဒါနောက်ပေါ့နော်။အဲ့ဆိုဒီကိုတက်မှာတခြားလူစီကနေကိုစီမှာစိတ်မရှိတဲ့လူတယောက်ရဲ့ချစ်ချင်းကိုတက်မှာတစ်ချိန်လုံးဟိုနာကျင်ပြီးတော့ဗောနော်ဟိုညှော်နေရတဲ့စိတ်ကြီးရဗောနော်မိန်းကလေးအတွက်ဒါအရန်ဝင်မှာဘယ်ကောင်နေနာကျင်ရတဲ့အခိုက်အတန့်ပါပဲဘာလို့စိတ်ကကိုစီမှာရှိမနေဘူးလေတခြားသူစီမှာရှိနေကိုကတိနေတယ်တိရနေလေကိုသူ့လက်လွတ်နိုင်လားဆိုတော့လေလက်မလွတ်နိုင်ကိုမသူ့မပြတ်နိုင်တာမချစ်ပဲမနေနိုင်တာမနေနိုင်တော့ကိုမှာတိနေလေဒီစိတ်ကြီးနေပဲတို့ဘယ်လိုဘယ်လိုခေါ်မလဲချစ်နေရတဲ့အရန်ပင်မန်းတယ်အဲ့တော့တကယ်သာကိုဆိုရင်တော့ပလဲတီနေရပေါ့နော်အဲ့လိုပင်မန်းနေလို့တော့ထင်တယ်ဘာလို့ဆိုတော့အဲ့ဒိုင်းကွာတလျှောက်လုံးသူ့မှာနေတည်ထားရတာဟုတ်အဲ့ဒါကြောင့်ပါဟုတ်ဟုတ်ကြည့်ပြတယ်ဘေဘီရတော့ပေါ့နော်တောက်လျှောက်သူကတော့တကယ်ကိုအမကန်ပါဘာလို့ဆိုကြည့်တယ်ကြည့်ပြီးသွားတဲ့ခါကျရင်တမိဘာကြီးလိုနေတယ်ဘာလို့ဆိုပြောတယ်ဘေဘီလည်းပြောတယ်မေမေလည်းပြောတယ်ပေါ့နော်ပြီးတော့ခါတိတိုင်းကိုပြန်ကြည့်တဲ့ခါကျရင်လည်းတချို့အပိုင်းလေးတွေဆိုပေါ့နော်ကိုဘလောက်ပဲလောက်ထားတယ်တကယ်ပြန်ကြည့်ရခါကြလို့ခါလေးအားမရရဲ့အပိုင်းလေးလည်းရှိတယ်ပေါ့နော်ဘာလို့ဆိုညီမမတကယ်ဘယ်လိုခေါ်လဲကိုစိတ်နဲ့ပြီးတော့လောက်ခဲ့ဒီတိုင်အောင်မမဟိုကိုစိတ်ထဲမှာတစ်ဖက်က pressure အကြောင်းပေါ့နော်အနေငယ်လိုအပ်ချက်လေးတွေရှိကောင်းရှိနိုင်တယ်အဲအဲ့တကြောင့်မလို့ဩကိုနောက်ခါကြရင်ဘာတွေထပ်ပြီးတော့ပြင်ဆင်ဖို့လိုတယ်ဘာတွေထပ်ပြီးတော့ဟိုကိုလှုပ်ဖို့လိုတယ်လေပေါ့နော်အဲ့လေးတော့ဟုတ်ကိုသိရပါတယ်ဟုတ်ကဲ့ရှင်ပလဲတီလေးတို့ပေါ့နော်ဒါအခုအစနေအဆုံးဒါမဆုံးသေးပေါ့နော်ဆုံးငန်းကြီးလေးအထိချစ်ပေးကြတယ်နားလေပေးကြတယ်ဝေဖန်ပေးကြတဲ့သူတွေအကုန်လုံးလည်းကျေးဇူးတင်ပါတယ်နောက်ထပ်အခါပေါ့နော်ဒီပလဲတီ character လေးနဲ့ဟိုအရှမ်းကိုမှကွဲပြားတယ်ပေါ့နော် character လေးတစ်ခုကမကြငင်ထပ်ပြီးတော့ရောက်လာတော့မှအဲ့လိုဆိုအဲ့ခါကျရင်လဲဩဟိုလိုကောင်းလဲဒီပလဲတီအတိုင်းလေးပဲပေါ့နော်နားလေပေးပါအောင်ချစ်ပေးပါအောင်ကြည်ပေးပါအောင်ဝေဖန်ပေးပါအောင်လို့ဟုတ်ပြောချင်ပါတယ်ကျေးဇူးပါ